အာသနာတော်နှစ်2023ခုနှစ်ရမသက်ကရီ1383ခုနှစ်ရောလာပြီကျော်တရက်2023ခုနှစ်ဒီဇင်ဘာလ19ရက်နေ့နိုင်အွန်လိုင်းမှာဟောကြားအပ်တော်တရားတော်အပြန်အလှန်ဆက်ဆံရေး အမိုင်းကြောင့်ရှိလျားတဲ့လူလောကမှာတုံးနဲ့တူတစ်ဖွဲ့နဲ့တစ်ဖွဲ့အပြန်အလှန်ဆက်ဆံရေးဆိုတာသူ့ပဲကိုယ်ပဲနှစ်ခုရှိကြတယ်ပေါ့အဲ့ဒါလို့ပြန်လည်ဆက်ဆံရေးရှိကြတဲ့အခါမှာမိဘနဲ့သာသမီဆက်ဆံရေးညီကိုမောင်နှမအချင်းချင်းဆက်ဆံရေး မိတ်ဆွေပေါင်းသင်းတို့ရဲ့အချင်းချင်းဆက်ဆံရေးမျိုးမျိုးရှိသလိုတိုင်းပြည်အုပ်ချုပ်တဲ့မင်းနဲ့တိုင်းပြည်သားတွေရဲ့ဆက်ဆံရေးရှမ်းတန်ဃာတွေနဲ့ကိုယ်ပဲစိတ်ကပ်ကြတဲ့ပြည်သူတို့ရဲ့ဆက်ဆံရေးဆိုပြီးတော့ဆက်ဆံရေးတွေကိုကြည့်မယ်ဆိုရင်မျိုးစုံရှိကြတာပဲ ဆက်ဆံကြပုံကလည်းမျိုးစုံရှိတယ်အဲ့ဒါပေမဲ့ဘယ်ဆက်ဆံရေးကကောင်းတယ်လဲဘယ်ဆက်ဆံမှုကစနစ်ကြတယ်လဲကောင်းကျိုးကိုဖြစ်ထွန်းစေတယ်လဲဆိုတာကိုလူတိုင်းလူတိုင်းလေးလာသုံးသပ်ဆင်ခြင်ပြီးတော့ကြည့်တင်တာပေါ့နော် ဒီနေရာမှာတိုင်းပြည်တပြည်ကိုအုပ်ချုပ်တဲ့ဘုရင်နဲ့တိုင်းသူပြည်သားတွေနဲ့ဆက်ဆံရေးဆိုတာဝတ္တန်ရှိနေရတဲ့တမန်ကြောင့်အရာစနစ်ကြတော့ဆက်ဆံရေးတွေကိုပညာရှိသူတော်ကောင်းတွေကသတ်မှတ်ပြီးတော့ ဖော်ပြပေးထားတာရှိတယ်။ဘုရဝတ္တကျမ်းစာတွေထဲမှာသာသမီနဲ့မိဘဆက်ဆံရေးကိုစနစ်တကျဖော်ပြသလိုတိုင်းသူပြည်သားနဲ့အုပ်စိုးတဲ့မင်းစိုးရာဇာတွေရဲ့ဆက်ဆံမှုကိုလည်းပဲစနစ်တကျဖော်ပြထားတာရှိတယ်ပေါ့။ မင်းစိုးရာဇာအုပ်ချုပ်တဲ့လူဆိုတဲ့နေရာမှာဧကရေပရင်စနစ်နဲ့အုပ်ချုပ်လို့ရှိရင်ဆက်ဆံပုံကတမျိုးအဖွဲ့အစည်းနဲ့အုပ်ချုပ်တဲ့အခါမှာဆက်ဆံပုံကတမျိုးလို့အုပ်ချုပ်ရေးစနစ်လူသမိုင်းမှာနှစ်မျိုးရှိခဲ့တယ်ပေါ့ဧကရေပရင်စနစ်နဲ့ စနစ်ကိုကျင့်သုံးပြီးတော့အုပ်ချုပ်တဲ့စနစ်ကိုမော်နာဂီကေစစ်စတမ်လို့ခေါ်တယ်။ဧကရေဘီယံအုပ်ချုပ်တဲ့စနစ်။အဲဒီစနစ်နဲ့အုပ်ချုပ်တဲ့အခါမှာအုပ်ချုပ်တဲ့ဘီယံကမင်းချစ်တရား70ပါးဆိုတာလက်ခံထား။ဆက်ဆံသူဘက်က အသာစီးရထားတဲ့ပုဂ္ဂိုလ်သို့မဟုတ်အုပ်ချုပ်သူဘက်ကလိုင်းနာအမေအချက်တွေကိုဖော်ပြထားတာအဲ့ဒါကြောင့်မင်းကြီးတရား70ပါးဆိုတာရှင်းဖို့ရအဖြစ်ဖော်ပြတာပေါ့အသင်းဖွဲ့မှာလည်းအသင်းဖွဲ့ကိုအုပ်ချုပ်တဲ့ပုဂ္ဂိုလ်ရက်ွက်အုပ်ချုပ်တဲ့ပုဂ္ဂိုလ်အိတ်တိမ်မှာလည်းပဲအုပ်ချုပ်တဲ့ပုဂ္ဂိုလ်လို့ ထပ်ပြီးတော့ပြောလို့ရတယ်အဲ့ဒီအုပ်ချုပ်တဲ့ပုဂ္ဂိုလ်တိုင်းရဲ့ကိုယ့်ရဲ့လိုင်းနာအမဲ့ဒီစနစ်တိုင်းဆက်ဆံရေးစနစ်တိုင်းဆက်ဆံတာဟုတ်မဟုတ်ကျင့်သုံးလိုင်းနာတာဟုတ်မဟုတ်ဒါကစဉ်းကျင်သုံးသပ်ရမှာဖြစ်တယ်အကြီးအစပြောရမယ်ဆိုလို့ရှိရင်တော့တိုင်းပြည်တပြည်ပေါ့တိုင်းပြည်တပြည်ရဲ့အကြီးကဲလုပ်တဲ့
ရှင်မင်းကစိတ်နေသဘောထားဘယ်လိုထားရမလဲအသေးဆုံးပြောရင်မိသားစုတစုကိုအုပ်ချုပ်တဲ့မိဘသားသမီးတွေပေါ်မှာဘယ်လိုဆက်ဆံရမလဲဆိုတာဒါတွေကတစ်ခုနဲ့တစ်ခုဆက်သွယ်နေတာပဲမှာတော့ကြီးတာသေးတာသာကွာတယ်အဲ့တော့တိုင်းပြည်တို့အနေနဲ့ပြောမယ်ဆိုရင်ဧကရေပြင်းအနေနဲ့တိုင်းပြည်ကိုအုပ်ချုပ်တဲ့မင်းတွေဟာသူဆက်ဆံရမယ့်နီလန်းစနစ်ကိုပညာရှိသူတော်ကောင်းတွေကဆုံးမထားတာသူတို့လိုက်နာကျင့်သုံးရမယ်ကျင့်ဝတ်တို့ပြောရမှာ10မျိုးရှိတယ်အဲ့ဒီပြည်သားတွေနဲ့ဆက်ခံဆက်ဆံတဲ့အခါမှာဘယ်လိုဆက်ဆံရမလဲဆိုတာကိုပြောတာ။အဲ့တော့ပြည်သူပြည်သားတွေနဲ့ဆက်ဆံတဲ့အခါနံပါတ်၁ကအုပ်ချုပ်တဲ့မင်းဟာဌာနပြည်သူပြည်သားတွေပေါ်မှာရေရောစွာပေးကမ်းတဲ့အခါပေးကမ်းမှုလိုအပ်တယ်ပေါ့။ပြည်သူတွေကိုထောက်ပံ့ကူညီရမယ်ဆိုတာထို့တူပဲမိဘနဲ့သာသမီဆိုလို့ရှိရင်လည်းမိသားစုတစ်ခုမှာဆိုလို့ရှိရင်လည်းမိဘကသာသမီကိုထောက်ပံ့ကူညီတာဌာနဒါကိုယ့်ဘက်ကကျင့်ဝတ်ကတော့မပြည့်ရဘူးပေါ့နော်နောက်တစ်ခုကလူရဲ့ကိုယ်ချင်းတရားသီလတပည့်ရုပ်ချုပ်တဲ့မင်းတရားမင်းဟာကိုကျေးသီလကောင်းမွန်ရမယ်ထို့တူပဲအိမ်တော်ဦးစီးတယောက်ဟာလည်းကိုကျေးသီလကောင်းမွန်ရမယ်ဒါကိုကျေးသီလကောင်းမွန်မှုလို့ရယ်နောက်တစ်ခုကဘာလို့ဆိုရင်ပရိစ္ဆာခဆွန့်လွတ်မှုအနစ်နာခံမှုဆွန့်လွတ်နိုင်ရမယ်ဒါနဆိုတာပေးတာပရိစ္ဆာကဆိုတာဆွန့်လွတ်တာတော့ပေးရတဲ့ဆွန့်လွတ်တဲ့ဘာကွာတော့လို့ဆိုပေးတာကယူယူထောက်ပံ့ကိုကြည့်တာပရိစ္ဆာကတော့ကိုယ့်ဘက်ကအသာစီးမယူပဲနဲ့ဆွန့်လွတ်တာဒါဖို့ sacrifice လို့ပြန်လေးရှိကြတယ်အနစ်နာခံတဲ့လူပဲပြောပြောဆွန့်လွတ်တဲ့လူပဲပြောပြောကိုခံစားရမယ့်အရာတစ်ခုကိုမခံစားပဲနဲ့တဖက်သားပေါ်မှာဆွတ်လွတ်ပေးတာပြီးတော့ဆွတ်လွတ်မှုဆိုတာတခါတည်းရကျတော့ဆွတ်လွတ်တာကိုနိမ့်နာတယ်လို့သုံးတာနိမ့်နာတာတော့မဟုတ်ဘူးအနိမ့်နာခံတယ်လို့ပြောကြတယ်ပေါ့ဆွတ်လွတ်တာလို့ဆိုလို့လေကိုရထားတဲ့အခွင့်အရေးတစ်ခုကိုဆွတ်လွတ်ပြီးတော့အများအတွက်လှုပ်ပြလိုက်တယ်ဒါပရိစ္ဆာကကိုရှိတာပေးကမ်းတာဒါသာလို့ဒီလိုခွဲနိုင်တယ်ပေါ့နော်အဲ့တော့မင်းညင်တရား၁၀ပါးထဲမှာပေကံချင်းကပေကံချင်းဆိုတဲ့ဌာနကိုကျင့်တရားလို့ဆိုတဲ့သီလဆွန့်လွတ်ခြင်းဆိုတဲ့ပရိစ္ဆာကတိုင်းသူပြည်သားတွေနဲ့ဆက်ဆံတဲ့အခါမှာအဲ့ဒီနီလန်းနေနဲ့ဆက်ဆံရမယ်လို့ဆိုလိုတယ်နောက်တစ်ခုကတော့တိုင်းပြည်ရုပ်ချုပ်တဲ့ပုဂ္ဂိုလ်ဟာဣစ္ဆဝရှုတာဖြောင်းမှတ်ဖို့လိုတယ်ရှုသားဖြောင်းမှတ်ရမယ်ရှုသားဖြောင်းမှတ်တယ်ဆိုတာစိတ်နေစိတ်ထားလဲရှုသားရမယ်ကိုယ်မူရလဲရှုသားရမယ်ပြောဆိုလဲရှုသားရှုသားတယ်ဆိုတာကောက်ချစ်ဆင်းလဲတဲ့အနေအထားတစ်ခုမှမပါရဘူးမိဘနဲ့သာသမီဆက်ဆံတဲ့အခါမှာလည်းမိဘတို့မအုပ်ချုပ်သူဟာလုံးဝရှုသားရမယ်ပေါ့ရှိုးသားတဲ့ဟာဖြစ်မတ်တဝနောက်တစ်ခုကအုပ်ချုပ်တဲ့ဘုရင်ဟာတိုင်းသူပြည်သားတွေပေါ်မှာတိမ်တိမ်မွေးမွေးဆက်ဆံရမယ်မယိုင်းပြရဘူးလို့ဆိုလိုတယ်မတ်တဝဆိုတာနှူးညံ့နေတိမ်မွေးတယ်နှူးညံ့နေဆိုတာပျော့ညံ့တာနဲ့မဆိုင်ဘူးပျော့ညံ့တာနဲ့တင်းမှန်တာဒီလို
ဲ့ဒါနဲ့မဆိုင်မနဲ့မမနာကြီးပြီးတော့တရားရကမှအထက်စီးကနေဟောက်တာမျိုးမလုပ်ရဘူးလို့ဆိုလို့ဘတ်တော်ဆိုနုညံ့နဲ့ဆိုစကားပြောဆိုနုညံ့နဲ့စိတ်နေသဘောထားနုညံ့နဲ့အလုံးပေါ်မှာမေတ္တာမပြတ်နေတယ်အဲ့ဒါလည်းသိအရေးကြီးတာပဲခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ကိုနောက်လိုက်အပေါ်မှာနုညံ့မှုတိုင်းပြည်ဥချုပ်တဲ့မင်းကလည်းပြည်သူလူသားတွေပေါ်မှာမောက်မှမှုမရှိဘဲနဲ့နုညံ့စွာဆက်ဆံရမြတ်မဘိရင်နေတဲ့ကစကိုင်းစီသူမင်းဆိုတာအင်းဝမှာနတ်တက်ဖူးတယ်သူကတိုင်းသူပြည်သားတွေနဲ့သူ့ရဲ့ဝန်တန်းတွေနဲ့ဆက်ဆံတဲ့အခါမှာသူ့ဝန်ကတန်းတွေကသူ့ရဲ့ကြီးတဲ့လူတွေဖြစ်လိမ့်မယ်ဒါတော့ထုံးစံပဲသူကဝဉ္ကြီးတွေပါလေဆိုတက်ကြီးရတယ်ပေါ့နော်သူအဲ့ဒီသူ့ဝန်ထမ်းတွေကိုအကိုလို့ခေါ်တာသမိုင်းထဲမှာရှိတယ်စကိုင်းစီသူမင်းကနုညံ့စွာဆက်ဆံတယ်သူကဒီနေ့ကိုဥရတရားမနဲ့အဲ့ရထားရင်ဥရတရားဂါထာတစ်ထောင်ရွတ်လေးရှိတယ်တရက်တော့စကိုင်းဘက်ကရကန်းတဲ့မျိုးသမီးတယောက်ကရကန်းခုံလို့ဖို့မြေတူးရင်ကနေရွှေအိုးတွေ့လာတယ်အဲ့ဒါကိုမင်းမှုရန်နေကတိမ့်လာပြီးတော့မျက်နှာလိုမျက်လျားဘယင်ကုန်းလာဆက်တယ်ဆက်တဲ့အခါရွှေအိုးရတော့ဘယ်ရရတာလုံးလို့မေးတော့ရကန်းတဲ့မတယောက်တူးရင်ကနေပေါ်လာလို့ရတာရှင်မင်းကြီးကိုလာဆက်ပါတယ်ဆိုတော့အဲဒီစီသူမင်းကဘာပြောတော့ဆိုအကိုတို့ယောက်ျားသားတွေပဲတဲ့ပြည်ကြီးတဲ့ကိုယ့်အကိုအင်အားနဲ့တူးကြည့်ပါလားတဲ့ရပါမလားတဲ့ရွှေဒါသူကံပေးလို့သူရတာလုံးဝမယူပါနဲ့ပြန်ပေးလိုက်ပါအကုန်လုံးအဲ့လိုဆက်ဆံပြောကြခဲ့တာသမိုင်းမှတ်တမ်းနေနေရှိတယ်เนาะအဲ့တော့မတ်တဝဆိုတာအထက်စီးနဲ့ဘယ်တော့မှမပြောဘူးနုညံ့သိမ်မွေးစွာပြောတယ်နောက်တစ်ခုကတော့တပတိုင်းပြည်အုပ်ချုပ်တဲ့ဘုရင်သို့မဟုတ်အကြီးကဲလုပ်တဲ့ပုဂ္ဂိုလ်ဟာတိုင်းပြည်ဗန္နာကိုချိုးချံစွာအသုံးပြုရမယ်မသုံးမဖြုံးရဘူးလို့ဆိုလိုတယ်ပေါ့တပအဖြုံးနေမလုပ်ဘူးချိုးချံစွာအသုံးပြုတယ်မိသားစုထဲမှာလည်းစီမံခန့်ခွဲတဲ့ပုဂ္ဂိုလ်ဟာအရေးကြီးတယ်အဖြုံးမလုပ်ရဘူးနောက်တစ်ခုကတော့အကောတံအဝိဟိန်သင်္ဆာဆိုတိုင်းပြည်ဥချုပ်တဲ့မင်းဟာပြည်သူတွေပေါ့မျက်မထွက်ရဘူးဒေါသမကြီးရဘူးလို့ဆိုလိုတယ်ဒေါသမထွက်ရဘူးစိတ်မဆိုးရဘူးထို့တူပဲမိသားစုထဲမှာလည်းပဲအကြီးကဲလုပ်ပြီးဆိုလို့ရှိရင်ဒေါသရကြီးဆက်ဆံလို့ရှိရင်မှားနိုင်တယ်အဲဒါကြောင့်မို့ဒါအပြန်လန်ဆက်ဆံရေးဆိုတာဒီချက်တွေနဲ့ပြည့်စုံအောင်မှာဖြစ်တယ်ပေါ့ဒါလူချင်းချင်းဆက်ဆံရင်လည်းဒါတွေလိုက်နာမယ့်အချက်တွေပဲအဝိဟိန္ဒာဆိုမနှိမ့်ဆက်ရဘူးလူတယောက်ကိုစိတ်ဓာတ်အားဖြင့်လည်းနှိမ့်နှိမ့်ဆက်မှုမလုပ်ရဘူးစိတ်ဓာတ်အပြင်လည်းမနှိမ့်ဆက်ရဘူးကိုယ်ကာယအပြင်လည်းမနှိမ့်ဆက်ရအောင်ညှင်းပန်းနှိမ့်ဆက်တာမျိုးမလုပ်ရဘူးလို့ဆိုလိုတယ်ခန္တိန်စအဝိဒေါရဏနောက်တစ်ခုကတကယ်ကိုသီးခံမဲ့သီးခံတိုက်တဲ့အခက်တောင်မှခက်ခဲတာတောင်မှသီးခံသီးခံနိုင်စွာချီးမရမယ်လူချီးလို့တဲ့ပုဂ္ဂိုလ်ဟာတိခ္ခာယံတိခ္ခာနေဆိုတာဘယ်လောက်ထိအောင်တိခ္ခာယံမလဲဆိုတိခ္ခာနိုင်ခဲ့တဲ့ဟာကိုပဲတိခ္ခာကိုကအနိုင်ရနေတာဖြစ်ပေမဲ့လို့တိခ္ခာယံကိုကအနိုင်စည်းအပေါ်စည်းယူထားပြီးတော့တိမခန့်တဲ့သူတွေကများတယ်ပေါ့ကိုကအပေါ်စည်းယူထားတဲ့အခါမှာကိုယ်တည်းဘယ်လောက်နှိမ့်ကြနှိမ့်ကြအဲ့ဒီပုဂ္ဂိုလ်ပုံမှာ
တိခံစိတ်ဟာကြီးမားထားရတိခံနေဆိုတဲ့နေရာမှာတရားမင်းကြီးအတော်ထင်ရှားတယ်စံထားတတ်တယ်ပေါ့တရားမင်းရဲ့ရှင်သူကသူရဏတ်တွေဖြစ်တယ်အဲ့ဒီတည်းမဲ့သူရခေါင်းဆောင်တူကဝေပစိတ်တိအသူရလို့ခေါ်တယ်အဲ့ဒီဝေပစိတ်တအသူရတာဝရိန္ဒတ်တပည့်ရောက်လာလို့တရားမင်းကြီးကတွေးလိုက်တဲ့အခါသူ့ကိုဖမ်းချုပ်လိုက်တယ်ဖမ်းချုပ်ပြီးတော့သူ့တော်ဘာတပင်အဝင်ထွက်နားမှာသူ့ကိုချီနှောင်ထားတာတရားမင်းကကိစ္စရှိလို့သူ့တော်ဘာအစီဝေကန်းကိုဝင်လိုက်ထွက်လိုက်လုပ်တဲ့အခါမှာတရားမင်းမြင်တိုင်းဆဲတာကလော်တုတ်နေတာတရားမင်းကလက်တော့မကြည့်ဘူးတဲ့သူဆဲနေတာတိခန့်နေတယ်အဲ့တော့ तू အနိုင်ရထားလာပဲအနိုင်ရထားလာတခွန်းမှပြန်မပြောမကြားကြအောင်ဆောင်းနေကြားတော့တရားမင်းရဲ့အမှုတန်းနေရတောင်မှမခံနိုင်ဘူးကိုယ်တလောက်ဆဲနေတာဘာလို့ပြန်မလုပ်လဲတန်ခတ်ပါတော့လားလို့တောင်ပြောလာကြတယ်အဲ့ဒီမှာတရားမင်းရဲ့ရှင်းပြတယ်အေတုံ့ပြန်ရင်မပြူတာဟာသူ့ကိုနိုင်ယူခြင်းပဲတဲ့သူကြိုက်သလောက်ဆဲပဲစီငါပေါ့သူကြိုက်သလောက်ပြောပဲစီပမာစကားလို့ကို့အသားပဲ့ပါသွားတာမှမဟုတ်တာဆိုပြီးတိခဏနေတာပဲအဲ့ဒါလိုပဲတိခဏနိုင်တဲ့အရာကိုတိခဏနိုင်ခဲ့တဲ့ထဲမှာလေတရုံမင်းများလို့ထင်တယ်တမိုင်းကြောင်မှာဗမာပြည်နေလေတချို့တွေစံထားလိုက်တဲ့လူတွေရှိတယ်နော်စိတ်တက်ရေးရစပြီးတော့ဗမာပြည်နေတော့တရုံမင်းများဆိုတာအင်းဝခစ်ကိုတီထောင်တဲ့ပထမဆုံးအင်းဝပြည်သူကဘသူသားတော်လို့ဆိုစကိုင်းတီတဲ့အသင်္ခယာစောယွန်းရဲ့မြေးတော်တယ်အသင်္ခယစောယွန်းရဲ့သမီးစုံမင်းကိုရောကြီးသမီးတော်ကြီးသမီးတော်ကြီး ਨੇ သတို့ဆင်တိန်တို့အိမ်အောင်ကြရာနေပြီးတော့ရလာတဲ့သားနောက်ပိုင်းမှာသတို့မင်းပြားဆိုတဲ့နာမည်နဲ့အင်းဝကိုတီထောင်ပြီးတော့နာမည်ကြီးတယ်အင်းဝကိုသူအုပ်ချုပ်တာ၃နှစ်ပဲအဲ့တော့သတို့မင်းပြားကသူလက်ထက်မှာငတပြားဆိုတဲ့ရှေးစွန်တတ္တိရှိပြီးတော့အစွမ်းတတ္တိနဲ့အိမ်လေးဖောက်ထွင်းပြီးတော့ခိုးတဲ့ချမ်းသာတဲ့လူတွေရဲ့အိမ်ကပစ္စည်းခိုးတဲ့ငတပြားဆိုတဲ့သခိုးပေါ်ခဲ့တယ်ငတပြားသခိုးတာမန်လူတွေမဖမ်းမိဘူးမဖမ်းနိုင်ဘူးသရိုးမင်းများကိုယ်တိုင်ဖမ်းတယ်မိသွားတယ်မိတဲ့အခါကျတော့သရုံမင်းများကိုနင်းကြိုက်တာပြောနင့်ကိုငါမိပြီတတ်မယ်လို့ဆိုငတပြားဘာပြောတော့ဆို तू တတ်ချင်တတ်ပါတဲ့ तू ကြိုက်တာပြောရမယ်ဆိုရင်တော့မိပြားစောအောင်မအောင်ကြိုက်ပါလေလို့ပြောအဲ့ဒါဆိုဘလောက်စော်ကားလိုက်တာတော့နော်သို့တော့ငတပြားကိုမတတ်ဘူးသိခံတယ်ဘာကြောင့်လို့ဆိုရင်ဒီငတပြားဟာလူစွမ်းကောင်းဖြစ်တယ်ပေါ့တနေ့ကျတော့အသုံးချမယ်ဆိုပြီးမတတ်ဘူးအဲ့လူတွေပေါ့ဘုရင်နေဟာသိခံနိုင်ခဲ့တဲ့အရာတော့မှသိခံရတယ်ဆိုတော့တပည့်ကြောင့်မှဒီပြည့်ထောက်ထားတယ်ရှိတယ်ပေါ့ဒါမှတ်မိသမီးကပေါ်တော့ပြောတာမမိသမီးလေးပြောပြတာအဲ့တော့တမ်းပြုတ်ချုပ်တဲ့မင်းဆိုတာခန္တီလို့ခေါ်တဲ့သိခံနိုင်စွမ်းရှိတဲ့အရာတွေသိခံရမယ်သိခံနိုင်စွမ်းရှိရမယ်သူများတဲ့ပုံပြီးသိခံစိတ်ပြင်ထန်ရမယ်နောက်တစ်ခုကအဝိရောဓနာဘယ်တော့မှဆန့်ကျင်မယ်မလုပ်အောင်တိုင်းသိပြီးသားတွေအဲ့တော့မိဘဆိုရလဲသားသမီးနဲ့ဆန့်ကျင်မယ်မလုပ်သင့်ဘူးပေါ့လူမှုရေးမှာလည်းပဲအဖွဲအသင်းတွေမှာကိုယ့်ရဲ့နောက်လိုက်တွေနဲ့ဆန့်ကျင်မယ်မလုပ်ရအောင်
다구 집이래 가자로 아위로드나 소라고 대초가 뼈자래 다 디모그리스 디모그리스 스니에 사베로 들어 소라고 또더디마 디모그리스 로 소라자로 비두가 라래 아나네 어쩌다 비두 아나네 어쩌대서 대비야 다로 비두네 산지 무술에 대비야 에러 산지 무술아가 찌라면서 땡에지 선생님의 뻥대네가 산지네 너 아들 부모 지게로데 가래베 거의 나올 나발이네 너무 땡원이네 산지네 비다수 말해베 비바 지오로데 가 산지네 따비리네 도도마리네 산지네 들어 산다 라이리오데나 라이리오메도 들어 솔로라고 너 산지야 나루지 나벼라로 솔에 아미 멀로데무보 아위로데나사 아랍벼라 루무 사산이 사산이 바이마 나지베게베 나벼라 알로나토메 나고 어쩌면되네 솔에 땡강강네 아틴야오니라미오 멀로하부솔아오 다 민지 니아 세바마 디루 돈덴 소마 비다 다 알아가 돈덴 비다 호후노 아나네 오초데 모낫 소레 이그리비 인이 다마베 디다인라이나오 피냐 시두로 가운데 란뇽 비다 에러 비인 다마 디다인라이나 아래서 비인루 아니 다뷰베 고 오초데 보고 아내미아 치비로 아덴포에마 샤꽈 တစ်ခုမှ ခြေရွာ တစ်ခုမှ နော် မိသားစု တစ်စုမှ နေရာ တိုင်းမှာ အုပ်ချုပ်ရေး ရှိတာပဲ အုပ်ချုပ်ရေး ဆို နေရာ တိုင်းမှာ ရှိတယ် အဲ့ဒီ အုပ်ချုပ်ရေး တွေ ဟာ လည်းပဲ ဒီ စနစ်ကို လိုက်စား လိုက်နာမှာပဲ မာ ကို က အကြီးကဲ လုပ်တဲ့ ဆို လူ လောကမှာ အဖွဲ့အစည်းမှန်သမျှ အကြီးကဲ ရှိတယ် နောက်ဆုံးမှ တကယ်ချင်းအုပ်စုတဲ့တောင်မှာပဲဘသူကခေါင်းဆောင်ဆိုတာရှိတာပဲလေနေရာတိုင်းမှာခေါင်းဆောင်ရှိတာကြီးပဲအဲ့ဒီခေါင်းဆောင်ဟူသမျှဟာထီတိုင်းဆက်ဆံပဲကိုနောက်ကလိုက်တဲ့လူတွေတော့မိသားစုစဲမှာခေါင်းဆောင်ကအမေနဲ့အဖေခေါင်းဆောင်အမေအဖေဒီတာသမီတွေနဲ့လည်းမဆန့်ကျင်ရဘူးကိုယ့်အိမ်မှာလှုပ်လှုပ်တဲ့ပုဂ္ဂိုလ်တွေနဲ့လည်းမဆန့်တာသမီးခွင့်ရေးလည်းရှိရတယ် ပြီးပါအခွင့်ရေးဆိုတာလည်းရှိရတယ်။ငါကပြီးပါငါကနင်းတို့ရဲ့ကြည့်တယ်။များသောအားဖြင့်လူကြီးတွေဟာပြန်ပြောတာမကြိုက်ကြဘူး။နော်။အင်းငါမွေးလို့ကြည့်ထားတာငါမပြောနဲ့ဆို။မန္တမားတာကိုမပြောပဲနဲ့ငါမွေးလို့ကြည့်ထားတဲ့ဆိုရအကြောင်းပြနေရတာမပြောသင့်ဘူးလို့ဆိုလိုတယ်ပေါ့။ဒါကိုဆိုလိုတယ်နော်။ကိုပြောတာဟုတ်လားမဟုတ်လားကိုကကိုစဉ်းစားရမယ်။အခုပြောတဲ့အချိန်မှာကို လိုက်နာရမယ်ကျင့်ဝတ်တရားတွေကိုမှန်မှန်ကန်ကန်လိုက်နာတာဟုတ်ကဲ့လား။ဒါအလုံးနဲ့သက်ဆိုင်တဲ့တရားပဲ။မင်းချစ်တရားဆယ်ပါးဆိုတော့မင်းမှကျင့်ရမှာမဟုတ်ဘူး။ကျန်တဲ့ပုဂ္ဂိုလ်တွေလည်းဒီတိုင်းပဲတရားစဉ်းစားကြည့်။နော်ဆက်ဆံရေးပဲ။ဒါကြောင့်မို့လို့ဒီနေ့အလုံးချုပ်ငုံပြီးတဲ့စကားလုံးနဲ့အပြန်အလှန်ဆက်ဆံရေးလို့ပြောတာ။အပြန်အလှန်ဆက်ဆံရေးဆိုတာ မိသားစုမှလည်းအပြန်လန်ဆက်ဆံရေးရက်ွက်တဲ့မှလည်းအပြန်လန်ဆက်ဆံရေးနော်တရွာနဲ့တရွာအပြန်လန်ဆက်ဆံရေးရက်ွက်တစ်ခုနဲ့တစ်ခုအပြန်လန်ဆက်ဆံရေးအသင်းဖွဲ့မှာအထက်နဲ့အောက်ဆက်ဆံရေးတိုင်းပြည်တစ်ပြည်မှာဆွေးရနဲ့ပြည်သူဆက်ဆံရေးအလုံးချုပ်သွားတာနော်အလုံးချုပ်သွားတယ်အဲ့ဒီလိုမကန်နဲ့လမ်းကြောင်းဘက်က သွားကြမယ်ဆိုလို့ရှင်ပြဿနာဟာနဲနဲ့တပြားနဲနဲ့ပြီးအလုံးချောချောမောမောဖြစ်နိုင်ပေါ့ချောချောမောမောဖြစ်တယ်အလုံးငါးငါးစက်ဇတ်သေးပါတဲ့ဒီကနေ့ဇလန်လေးတစ်ပုတ်နဲ့တိုင်းပြည်အုပ်ချုပ်တဲ့မင်းနှပါလေးအကြောင်းကိုသင်္ကန်းစာတစ်ခုအနေနဲ့နားထောင်ကြည့်အောင် ဒီသင်္ကန်းစာဆိုတာကိုယူထားလို့ရှိရင်အများကြီးရတယ်။သူတို့သ
တို့ကတိုက်ပြည်မှာပြည်သူတွေနဲ့ဘယ်လိုဆက်ဆံသလဲဆိုတာလေးကိုကြည့်ရအောင်။နှစ်ဦးစလုံးဟာတိုင်းပြည်တိုင်းကြီးပြည်ကြီးကိုအုပ်ချုပ်နေတယ်ဘယင်းနှစ်ဦးပဲ။တဦးနဲ့တူဆက်ဆံညီမုံချင်းကမတူကြဘူး။တဦးနဲ့တူတိုင်းပြည်ကျဲဝါရင်တူတယ်။ဌနအင်အားဗလအင်အားတွေလည်းတူတယ်။အသက်အရွယ်ချင်းကလည်းတူတယ်။ဒါပေမဲ့လို့သူတို့ကျင့်သုံးတဲ့ဆက်ဆံရေးရတော့ကြပြချမ်းသာတယ်အဲ့တော့ဘယ်ဆက်ဆံရေးရကောင်းတာလဲဆိုတာကိုစံထားတတ်ဖို့မိသားစုအတွင်းမှာလည်းဘယ်ဆက်ဆံရေးရကောင်းတယ်လဲစံထားတတ်ဖို့ပေါ့မိတ်ဆွေတငယ်ချင်းတွေပေါင်းတဲ့နေ့မှာလည်းဘယ်ဆက်ဆံရေးရကောင်းတယ်လဲအသင်းဖွဲ့တွေအတွင်းမှာလည်းဘယ်ဆက်ဆံရေးရကောင်းတယ်လဲအဲ့တော့ပြန်လည်ဆက်တံပုံလေးတွေကိုပေါ်ပြထားလို့စိတ်ဝင်စားစရာအလွန်ကောင်းတဲ့သူပါရဏသီမြို့ကိုခြေပြုပြီးတော့အုပ်ဆိုးတဲ့ဘုရင်ကတပါလူသမိုင်းကြောင်းမှာပါရဏသီဆိုတာအလွန်ရှည်လျားတယ်ဒီကနေ့ခေတ်ထီအောင်ပါရဏသီမြို့ဆိုတာရှိတုံးပဲဒီနာမည်နဲ့ပဲရှိတာကောသလတိုင်းကိုအုပ်စိုးတဲ့ဗန္လိကဆွဲ့ပင်အဲ့တော့ပြည်ချင်းလဲသိပ်ပြီးတော့ဟိုအလန်းกว่าကြီးမဟုတ်ပဲနဲ့တခိတဲမှာအဲ့ဒီမင်းနှစ်ပါခစ်ပြိုင်နေနဲ့ကိုတိုင်းပြည်ကိုကိုအုပ်ချုပ်ကြတယ်သို့တော့ပြည်သူနဲ့ဆက်ဆံတဲ့စနစ်ချင်းမတူဘူးအုပ်ချုပ်တဲ့စနစ်ချင်းကွဲပြားကြတယ်အုပ်ချုပ်တဲ့စနစ်ချင်းကွဲပြားပြီမဲ့လို့နှစ်လိုင်းနှစ်နိုင်ငံလုံးမှာသူတို့ဆက်ဆံတဲ့သူတို့အုပ်ချုပ်ပုံဤစနစ်အတိုင်းတိုင်းပြည်ပြည်သားတွေအတွင်းမှာတရားစိုးမိုးမှုကရှိတယ်တိုင်းပြည်နှစ်ပြည်စလုံးမှာဒီအီချမ်းနဲ့တားရတယ်လို့တရားဥပဒေအောက်မှာအားလုံးဟာရင်သက်စွာနေကြတယ်ပါရဏသီပြမရမင်းကြီးကသူ့တိုင်းပြည်ကိုသူအုပ်ချုပ်တယ်အဂတိ၄ပါးမလိုက်စားပဲနဲ့အမှန်ကန်ဆုံးဖြတ်တယ်မင်းကြီးတရားဆွဲပါအတိုင်းကျင့်သုံးတယ်အဲ့တော့ဘုရင်ကနေပြီးတော့စနစ်တကျတိုင်းပြည်အုပ်ချုပ်တဲ့အခါမှာအဲ့ဒီတိုင်းပြည်ကြီးကငြင်းချမ်းနေတဲ့တခိုးတဝဲမရှိဘူးငြိမ်းအေးတယ်နောက်ဆုံးမှာတရားယုံတော်တရားလာဆွဲတဲ့လူမရှိဘူးတရားယုံနေတော်ပိတ်ပြရတယ်အဲ့လောက်ထိအောင်တိုင်းပြည်ဟာငြိမ်းချမ်းသွားတယ်အဲ့တော့တရားယုံမှာတယုံယုံဖြစ်နေတယ်ဆိုတာတိုင်းပြည်မှာကမောက်ကမောက်ဖြစ်နေတူတာတရားယုံမှာလူများနေတာလေမကျေနပ်မှုတွေများနေလို့တရားဆွဲကြတာတယောက်နဲ့တယောက်မတည့်ကြတာဒီလိုဖြစ်တယ်အဲ့တော့ဗရဏသီပြည်မှာတော့အဲ့ဒီဖြမရမင်းအုပ်ဆိုးနေတဲ့အချိန်လေးမှာသူတရားသဖြင့်အုပ်ဆိုးလို့တိုင်းသူပြည်သားတွေပေါ်မှာမင်းကြီးတရားဆက်ပါနဲ့အကြီးအုပ်ဆိုးလို့တိုင်းပြည်ကငြိမ်းချမ်းနေအလုံးကဖခင်ကြီးကိုပြစ်တင်တဲ့လူတရားမှမရှိဘူးတို့ဖခင်ကြီးကကောင်းလိုက်တာလို့ဆိုပြီးတော့အလုံးကချီးကျူးစကားပဲပြောကြတယ်အဲ့တော့တိုင်းပြည်မှာအခုလို့ငြိမ်သက်ပြီးတော့နေတော့တရားရုံးနေတောင်ပိတ်ထားရတဲ့အခါမှာဘီရင်ကြီးကလူတွေကြားတဲ့ရောတကယ်ပဲငါရဲ့အုပ်ချုပ်တဲ့စနစ်ကိုကြိုက်ကြတာလားဆိုတာစုံစမ်းထောက်လန့်တဲ့သူကိုယ်တိုင်ဘီရင်အသွင်ကိုစွန့်ပြီးတော့တမန်ဝန်စားနဲ့ပြည်ရင်းကိုလှည့်လှည့်ပြီးတော့ထောက်လန်းနေပေါ့ဘုရင်ဆိုလို့ရှိရင်အမှန်တိုင်းမပြောမှဆိုလို့ तू อ่ะမထင်ရှားတဲ့ပုံစံနဲ့သွားပြီးထောက်လန်းတယ်အနိဒာနေတဲ့လူတွေကြားထဲမှာလဲစုံစမ်းတယ်စုံစမ်းတဲ့အခါဘုရင်ကြီးမကောင်းပြောတဲ့လူတယောက်မှမရှိဘူးတခါနန်းတော်တွေကမကောင်းပြောတဲ့လူမရှိတော့ငါကြောက်လို့လည်းဖြစ်ချင်းဖြစ်မယ်ဆိုပြင်ဘက်ကရက်ွက်ထဲမှာ
အရတရားလူတွေစုံစားမြို့သူမြို့သားတွေစုံစားတယ်အားလုံးကဘယ်ရင်ပြည့်ပြောတယ်လူသိမရှိကြဘူးဒါမြို့ပြင်ကလူတွေရောဖယင်ပြည့်ပြောသလားဆိုမြို့ပြင်ဘက်ကခြေရွာတွေနေတွေအကုန်လုံးအနှံ့နောက်ဆုံးမှသူ့တိုင်းပြည်ရဲ့အစွန်အဖျားရောက်သည့်ထိအောင်သူလိုက်ပြီးတော့စုံစမ်းထောက်လှမ်းတဲ့အခါကောင်းတာပဲပြောကြတယ်မကောင်းတာပြောတယ်သူတရားမှမတူအဲ့ဒါနဲ့ဝိလနဲ့ဒေသအနေပြီးတော့ယထာစီးပြီးတော့ယထာရိမ့်နဲ့နှစ်ယောက်တည်းပြန်လာခဲ့ကြတယ်ကောသလမင်းကြီးကလည်းပဲကောသလတိုင်းကိုအုပ်ချုပ်တဲ့ပန်လိကမင်းကလည်းထုတ်တူပဲသူအုပ်ချုပ်မှုအောက်မှာလူတွေကငြိမ်သက်နေတယ်ငြိမ်သက်ပြီးတော့ငါပေါ်မြတ်မကြည်မနှက်တည်းရှိသလားငါကိုအတင်းပြောတဲ့လူရှိသလားသူလက်စုံသမ်းသူရဲ့နန်းတွင်ဧရိယာကြည့်တော့မကြိုက်တဲ့လူအတင်းပြောတဲ့လူမရှိဘူးနန်းတော်ပြင်မကလူတွေမြို့သူမြို့သားတွေစုံစမ်းတော့လည်းသူအတင်းပြောတဲ့လူမရှိဘူးအလုံးကကျဉ်းနှံ့နေကြလေမြို့တော်ပြင်မထွက်ပြီးတော့နေရီစုံစမ်းတော့လည်းသူ့ကိုကျဉ်းနှံ့တယ်သူပိုင်တဲ့ဧရိယာကုံဆုံးသည့်ထီအောင်အစွန်ဖျားထီအောင်ရောက်အောင်သွားပြီးစုံစမ်းတယ်အလုံးသူ့ကိုပြပြောတဲ့ပုဂ္ဂိုလ်မရှိဘူးအဲ့ဒါနဲ့သူလည်းယထာစီပြန်လာခဲ့တယ်နော်အဲ့တော့ဒီသားချင်းကပြန်လာကြတဲ့လမ်းမှာဟိုကလည်းကိုနေရအစုံကပြန်လာတယ်ဒီကလည်းကိုနေရအစုံတဏီယာမှာတော့လမ်းကနေကြတဲ့သားမှာဆုံတဲ့နေရာတော့ရှိကောင်းရှိလိမ့်လမ်းမှာရင်ဆိုင်သွားတွေ့တယ်အဲ့ဒီဘုရင်နှစ်ပါထိတဲ့ရင်ဆိုင်သွားတွေ့တယ်လမ်းကလည်းလမ်းချင်းလမ်းချင်းချင်းလေးဖြစ်နေတော့ယထာတစည်းသာပဲသွားတာတယ်ဒီဘက်ကလည်းတာမမြင်လဲလေးပေါင်းလာတယ်ဟိုဘက်ကလည်းအင်းလဲတစည်းပေါင်းလာတယ်ပေါင်းလာတဲ့အခါကျတော့မရှောင်တာတဲ့အခါကျတော့ဖန်လိကမင်းဘက်ကယထာသမားကပြောတယ်ဒီပေါ်မှာကောသလတန်းကိုအုပ်ချုပ်တဲ့မင်းတရားပါလာတယ်အဲ့တော့မင်းတို့ယထာဖဲပေးမင်းတို့ယထာရှောင်းပေးလို့ပြောတာဟာငါတို့ယထာဘုရားလည်းပါရဏသီပြေပြမတဲ့မင်းပါလာတယ်မဖဲနိုင်ဘူးဒီကလည်းမင်းမယ်ဟိုကလည်းမင်းမယ်ဆိုအဲ့ဒီလမ်းကြီးမှာဆုံပြီးတော့ရှိမတူတာနောက်မတူတာဖြစ်နေ။ဟိုဘက်ကလည်းမင်းဒီဘက်ကလည်းမင်းဆိုတော့ဆွေးနွေးကြရတယ်အဲ့ကြဒီပြဿနာပြည့်လဲအောင်ဘယ်သူမှရှောင်ပေးဘူးအဲ့ကြဆွေးနွေးတာယထာသမားချင်းဆွေးနွေးကြတယ်အဲ့ကြဘုရင်ကိုယ်စားလှယ်အနေနဲ့ဘုရင်တွေကတော့ယထာဘုံမှာပဲဒီတိုင်းထိုင်နေကြယထာမောင်းတော်နှစ်ခုဆွေးနွေးတော့ပန္နိကမင်းရဲ့ကောသလတိုင်းကလာတဲ့ပန္နိကမင်းရဲ့ယထာမောင်းတပါးကစပေးတယ်ကဲဒါဖြင့်သူလဲတိုင်းကြီးပြည်ကြီးရဲ့ဘုရင်ဒီဘက်ကလည်းတိုင်းကြီးပြည်ကြီးရဲ့ဘုရင်ဖြစ်နေပြီဒါဖြင့်ဘသူကအသက်ကြီးလဲအသက်ကြီးရင်အသက်ငယ်တဲ့လူကရှော့သရံဆိုပြီးတော့ညှိနှိုင်းပြီးတော့အသက်မေးလိုက်တဲ့အခါလည်းပဲရွယ်သူဖြစ်နေပြန်ကဲအသက်တူနေတယ်ဆိုရင်တဏအင်အားစစ်တပ်အင်အားတိုင်းပြည်ချင်းနေမေးကြမယ်ဘသူကအင်အားကြီးတယ်လဲဆိုမေးတော့လေနှစ်ဦးစလုံးကလည်းပဲအင်အားကြီးတွေယူရဖြစ်နေတဏအင်အားလည်းပြေဝရှိနေကြတယ်အဲ့တော့အသက်ကလည်းတူဒီစိဥ္ဇာကျွယ်ဝရရင်လည်းတူတိုင်းပြည်ကျွယ်ဝရင်လည်းတူတဲ့အခါကျတော့နောက်ဆုံးမှာပါစိတ်ကူးရကြသလဲဆိုကဲတိုင်းသူပြည်သားတွေနဲ့ဆက်ဆံတဲ့အခါမှာဘေဝါရကိုကျင့်သုံးတယ်လေဘယ်လိုနည်းနဲ့ဆက်ဆံတယ်လဲဆက်ဆံရေးဘူဝါရတဦးနဲ့တူဆက်ဆံတဲ့အခါမှာဘယ်ပုံဆက်ဆံတယ်လဲအဲ့ဒီမှာဆက်ဆံမှုတာလွန်တဲ့ပုဂ္ဂိုလ်ကတာလွန်တဲ့ပုဂ္ဂိုလ်ကိုညံ့တဲ့ပုဂ္ဂိုလ်ကဖယ်ပေးစရာညှိနှိုင်းပြီးတော့ပေးကြတယ်ကဲဒါဖြင့်
ပဏိကမင်းကြီးကပြည်သူတွေနဲ့ဆက်ဆံတော့ဘယ်လိုဆက်ဆံတာလဲ။ဟောဘယ်လိုဆက်ဆံတာလဲ။ပြည်သူတွေပေါ်ဘယ်လိုသဘောထားပြီးတော့တိုင်းပြည်ကိုအုပ်ချုပ်တာလဲ။ဘယ်စနစ်နဲ့တိုင်းပြည်ကိုအုပ်ချုပ်တာလဲလို့မေးတဲ့အခါကျတော့ပဏိကမင်းရဲ့ယထာရင်းကပြောတယ်။ဒန္လန်ဒန္လတခိပတိဖန္ဒီကောမုထုနာမုထုံပဏိကမင်းကြီးကတော့ပဏိကမင်းကြီးကကျန်တဲ့နဲ့ကောင်ကိုကျန်ညံထမ်းနှမ်းမဲ့အုပ်ချုပ်တယ်လေ။နူးညံ့တဲ့ကောင်ကိုနူးနူးညံ့ညံ့မဲ့တုံ့ပြန်တယ်။ပဏိကမင်းရဲ့အုပ်ချုပ်ရေးစနစ်ကလူချမ်းကိုအကြမ်းမဲ့အုပ်ချုပ်တယ်။နူးတဲ့လူကိုနူးတဲ့နည်းနဲ့အုပ်ချုပ်တယ်။ပါထုံပိသာထုနာစေတိကောင်းတဲ့လူကိုကိုယ်ကပြန်ကောင်းတယ်ကောင်းတဲ့နည်းနဲ့ပဲဆက်ဆံတယ်ကိုယ်ပေါ်ကောင်းရင်ကောင်းတဲ့လူဆက်ဆံတယ်ကိုယ်ပေါ်မကောင်းရင်မကောင်းတဲ့နည်းနဲ့ပြန်ဆက်ဆံတယ်ဒါသူ့ရဲ့ဆက်ဆံရေးစနစ်ကအဲ့လိုလိုအေတာတိသောအယံရာဇာမက္ခာဩယာဟိတာရတိတဲ့ငါတို့ဘီရင်ကြီးရဲ့ဆက်ဆံရေးစနစ်ကအဲ့ဒါပဲလူချမ်းဆိုရင်လည်းကြမ်းပြလိုက်တယ်လူနှုဆိုရင်လည်းသူ့ပြမကောင်းတဲ့ကောင်ဆိုရင်မကောင်းသလိုလုပ်မယ်ကောင်းတဲ့ကောင်ဆိုရင်ကောင်းသလိုလုပ်မယ်အဲ့ဒီနီးနဲ့ဆက်ဆံတယ်ဒါကြောင့်မို့ငါတို့ဘုရင်ဟာထူးခြားတယ်ပင်လန်းဖယ်ပေးလိုက်ပါလို့ပြောတော့ဗာရဏသီပြမရမင်းရဲ့ယထာသမားကအေးဟုတ်ပြီမင်းပြောတာမင်းတို့ဘုရင်ကနော်အကျန်းကိုအကျန်းနဲ့ဆက်ဆံတယ်အမှုကိုအမှုနဲ့ဆက်ဆံတယ်ငါတို့နီးနဲ့မတူငါတို့ပြင်ဆက်ဆံဖို့မင်းနားထောင်ပြမတဲ့မင်းကြီးကတော့အကောဒီနာစီးနေကောတံဒေါသထွက်တဲ့ကောင်ကိုတုတ်ပြန်ပြီးတော့ဘယ်တော့မှဒေါသမထွက်စိတ်ဆိုးရင် तू ကတုတ်ပြန်ပြီးစိတ်ဆိုးပြုံးပြုံးနေတယ်စိတ်ဆိုးလာတဲ့လူတယောက်ကိုတိခဉ္ဇင်းဖြင့်ဆက်ဆံတယ်အနိုင်ယူတယ်အတာရုံသာဓုနာရှိနေမကောင်းတဲ့ကောင်ကိုကိုယ်ကောင်းတဲ့စန္ဒမူနာပြပြီးအနိုင်ယူတယ်ရှိနေကတရိယံတာနေနနှမျောတဲ့ကောင်ကိုကိုယ်ပေးကမ်းပြီးတော့အနိုင်ယူတယ်သစ္စေနာလိကဝါရိနံလိန်တတ်တဲ့ကောင်ကိုကိုယ်ဖြောင်းမတ်ပြီးတော့အမှန်ပြောခြင်းဖြင့်ကိုယ်အနိုင်ယူတယ်ငါတို့ရဲ့ဘုရင်ကအဲ့ဒီတိုင်းကျင့်သုံးတာတဲ့ဆက်ဆံရေးမှာအဲ့တော့ဒီဆက်ဆံရေးနှစ်ခုကတော့သူကလည်းသူဟုတ်နေကြတာပဲအဲ့တော့အေတာတိသောအယံရာဇာဒီပံငါငါတို့ရဲ့ဘုရင်ကြီးကဒီလိုဆက်ဆံတာတဲ့မက်ကအုံညာဟိတာတိဒါကြောင့်မို့မင်းလမ်းဖက်ပေးပါဆိုတော့အဲ့ဒီနှစ်ခုမှာဖန်လိကမင်းရဲ့ဆက်ဆံရေးကတော့ထုတ်တုံးနဲ့ဓာဓာနဲ့ဆိုတဲ့ဟာမျိုးရှင်ပြိုင်တိုက်ခိုင်နဲ့တိုက်ခိုက်တဲ့နီးနဲ့ဆက်ဆံတယ်သူကကောင်းရင်ကောင်းသလိုလုပ်မယ်မကောင်းရင်မကောင်းသလိုလုပ်မယ်ဆိုတဲ့နီးနဲ့ဆက်ဆံတော့ဒီပြင်ကြီးကတော့မကောင်းတဲ့လူကောင်းအောင်လုပ်တယ်ဒေါသထွက်တဲ့လူကိုဒေါသမထွက်အောင်လုပ်တယ်အဲ့တော့ဒီနှစ်ခုကိုနှိုင်းရှင်ကြည့်လိုက်တဲ့အခါကျတော့ဘယ်ဟာကဂုံမြောက်တယ်လဲလို့ဆိုကျန်းတဲ့ကောင်ကိုကျန်းတယ်လို့ဆိုလို့ရှိရင်ဘယ်တော့မှပြဿနာမပြေနိုင်ဘူးလေထုတ်ထုတ်ချင်းဓာတာချင်းဆိုလို့ရှိရင်ငြင်းချမ်းမှုမရနိုင်ဘူးတရားကြောက်လို့ခဏတပြုတ်တွန့်ဆုတ်သွားမှသာရှိတယ်ဒီစနစ်ဟာအကောင်းမဟုတ်ဘူးဆိုတာဒန္လန်ဒန္လတဒန္လေနခိပတိမုဒုကောမုဒုမုထုနာပါဠိကောမုထုမုထုနာမုထုနာမုထုနုညံ့တဲ့လူကိုနုညံ့သလိုဆက်ဆံတယ်ကျန်းတဲ့ကောင်ကိုကျန်းသလိုပဲဆက်ဆံတယ်ဆိုတာအဲ့တော့တစ်ဖက်သားကိုကြောက်အောင်လုပ်ပြီးဆက်ဆံတယ်ဆိုတဲ့အဓိပ္ပာယ်ရဆိုတော့တစ်ဖက်သားကိုနိုင်ယူတယ်ဆိုတာ by force နဲ့နိုင်ယူတဲ့ပုံစံဖြစ်သွားတယ်ပြမရမင်းကြီးဆက်ဆံတာကမေတ္တာနဲ့ဆက်ဆံတာဖြစ်သွားတယ်သူက
သူမေတ္တာနဲ့ဆက်ဆံတာစိတ်ဆိုးနေတဲ့လူကိုကိုယ်ကစိတ်မဆိုးဒေါသမထွက်သိခံပြီးတော့ဆက်ဆံတယ်။မကောင်းတဲ့လူဆိုရင်ကိုယ်ကကောင်းပြတယ်ဆိုတော့အဲ့ဒီလူကမကောင်းတဲ့လူကအကောင်းဖြစ်လာနိုင်တယ်။နှမျောတဲ့လူကိုပေးကမ်းပြီးဆက်ဆံတယ်ဆိုတော့အဲ့နှမျောတဲ့လူကမနှမျောတဲ့လူဖြစ်လာနိုင်တယ်နောက်ကြတော့လိန်ပြောတဲ့လူကိုအမှန်ပြောပြီးတော့ဆက်ဆံတယ်ဆိုတော့လိန်တတ်တဲ့ကောင်ကလည်းနောက်မလိန်တော့ဘူး။အဲ့ကြည့်လိုက်မယ်ဆိုရင်ကိုချင်းတရားဘက်ကကြည့်လိုက်မယ်ဆိုလို့ရှိရင်ဝါရတတိမင်းရဲ့ဆက်ဆံမှုကဂုံမြောက်တယ်လူချင်းဝမှာတန်မိုးရှိတယ်ဗန္ဓိကမင်းရဲ့ဆက်ဆံမှုကဘာဆိုင်ဘာနဲ့တူလို့ဆိုရင်ဒီအနိုင်ကျင့်ဆက်ဆံတဲ့ပုံစံမျိုးတော့ဖြစ်တယ်သူအနိုင်ကျင့်ဆက်ဆံတာနိုင်ကျင့်ဆက်ဆံတာဆိုဆိုးရကောင်ဆိုးသူလိုချာအဲ့ဒီလူကရင်ထဲမှာသူအဆိုးပဲဖြစ်နေမှာဗလေအကောင်းပဲရောက်မလားကောင်းတဲ့ကောင်းကြတော့ကောင်းသလိုဆက်ဆံတယ်ဆိုတာငိုးတဲ့ကောင်းတာသူဆက်ဆံလို့မကောင်းတာမှမဟုတ်တာငိုးတဲ့ကောင်းသွားတာဟောမကောင်းရင်မကောင်းသလိုဆက်ဆံတယ်ကောင်းရင်ကောင်းသလိုဆက်ဆံတယ်ဆိုတာဟာတစ်ဖက်သားမှာတိုးတက်မှုလုံးဝမရနိုင်ဘူးပေါ့အဲ့တော့သူဟာခုံမဟုတ်ဘူးခုံမမြောက်ဘူးပေါ့အကျိုးမရဘူး။ဝါရဏတိမင်းရဲ့ဆက်ဆံမှုကတော့ကောင်းကျိုးချမ်းသာတွေကိုဖြစ်ပေါ်စေနိုင်တဲ့ဆက်ဆံရေးဖြစ်တယ်။အဲ့တော့ဒီဆက်ဆံရေးနှစ်ခုကိုကြည့်လိုက်တဲ့အခါကျတော့ဝါရဏတိမင်းရဲ့ဆက်ဆံရေးကိုတံမိုးထားပြီးဗန္ဓိကမင်းကအလျှော်ပေးလိုက်တယ်။သူ့ပဲယထာဘောအဆင်းပြီးတော့သူတို့ယထာကိုမြင်းကိုဖြုတ်ပြီးယထာကိုဘေးလမ်းဘေးချပြီးတော့ဗာရဏတိမင်းကြီးကိုလမ်းပေါ်ကသွားခိုင်းလိုက်တယ်ပေါ့သွားလိုက်ရတယ်အဲ့ဒီမှာဗာရဏတိမင်းကလည်းဒီပဏိကမင်းကိုအကြံပေးသွားတယ်ဆက်ဆံရေးနဲ့ပတ်သက်ပြီးကောင်းတဲ့နီလန်းကိုအကြံပေးပြီးဆုံးမဩဝါဒပေးပြီးသူတို့ဟာမေးဖြစ်ဆွေဖြစ်တုံးနဲ့တူချစ်ချစ်ကင်ကင်ဟောပြောပြီးတော့ခရီးဆက်သွားကြတယ်ပေါ့အဲ့ဒါရှင်လျားတဲ့လူသမိုင်းကြောင်းမှာတကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်ဖြစ်ရာဇဝရဆက်မှာလက်ဆော့ပြားကပြန်ပြီးဟောကြားထားတာဖြစ်တယ်ပေါ့ဒါတကယ်ကျင့်သုံးခဲ့တဲ့စနစ်ကိုပြန်ပြီးတော့ဟောတာအဲ့ဒီမှာအတိတ်သမိုင်းဆိုတာကိုဘာကြောင့်သိတော့အဲ့ဒီတုန်းကဖန်လိကမင်းဆိုတာရှန္ဒနာအလောင်းဖြစ်ခဲ့တာတဲ့သူ့ရဲ့ယထာမောင်းသမားကတော့ရှင်မောက္ကလန်ကယထာမောင်းသမားလုပ်ခဲ့တာတဲ့အဲ့ဒီတုန်းအဲ့တော့အတိတ်သမိုင်းကြောင့်ပဲလေသူတို့ဘဝရှင်မောက္ကလန်ကအဲ့တော့စိတ်ကောင်းတဲ့ကောင်ရှိတဲ့ပုဂ္ဂိုလ်တွေရှင်မောက္ကလန်ကယထာမောင်းသမားရှင်နန္ဒကပါဠိကမင်းဖြမရမင်းကတော့မြတ်စွာဘုရားကိုယ်တိုင်ဖြစ်ခဲ့ပြီဖြမရမင်းရဲ့ယထာမောင်းသမားကရှင်သာရိပုတ္တရာဖြစ်တယ်တကယ်ထိတ်တန့်ပုဂ္ဂိုလ်တွေအဲ့ဒီမှာသွားဆုံးနေတဲ့အိဗယ်ရှိမတရားကိုရှာဖို့လေးစားကြတယ်အကျိုးပြည့်ကိုစည်စင်းလိုက်တဲ့အခါကျတော့ဖြမရမင်းရဲ့ဆက်ဆက်မှုကလူတွေကိုလူတွေရဲ့နှလုံးသားမေတ္တာမပြတ်ဆက်ဆံပြီးတော့လူတွေဟာလိမ္မာယဉ်ကျေးသွားစေတတ်တဲ့ဆက်ဆံမျိုးဖြစ်လို့တကယ်သူတော်ကောင်းဆက်ဆံနေပါဆိုပြီးတက်ခဏ်ညာဖန်လိကမင်းရဲ့ဆက်ဆံနေရဟုတ်ကျန်ငူကျန်တဲ့လူကိုကျန်တယ်လို့ဆက်ဆံတယ်နှူးတဲ့လူကိုနှူးတယ်လို့ဆက်ဆံတယ်မကောင်းတဲ့လူကိုမကောင်းတယ်လို့ဆက်ဆံတယ်ဆိုတော့လူလောကကိုတိုးတက်စေနိုင်တဲ့အရာတစ်ခုမှမပါကျန္တနာလည်းငြိမ်းအေးဖို့တခုမှမဖြစ်ဘူးအဲအကြောင်းမို့ဗာဏိကမင်းဘက်ကအလျှော့ပေးလိုက်ပြီးတော့ဖြစ်ပြတဲ့မင်းကြီးရဲ့ဤစနစ်ကိုအတူယူဖို့လက်ခံလိုက်ပြီးလမ်းဖဲ့ပေးလိုက်တယ်အဲ့ဒီဇလန်းလေးဟာတာမန်ကြည့်ရင်တော့ဘယင်းနှစ်ပါးကျင့်သုံးသွားတဲ့လမ်းလို့သူတို့ဆိုပေမဲ့လို့တကယ်တန်ဖိုးရှိတဲ့ဘဝရဲ့တင်ကန်းစာအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဆက်ဆံရေးဟာအဲ့တိုင်းဖြစ်တဲ့နေအဲ့လိုဆက်ဆံမှ
လူလောကမှာပြဿနာမဖြစ်ဘဲနဲ့တိုးတက်လာနိုင်မိသားစုအတွင်းလည်းဒီလိုပဲဆက်ဆံမှာပဲအာကောရိနာဇိနေကောဇိနေဆိုအနိုင်ယူတာကိုပြောတာမဟုတ်ဘူးနော်အနက်ကပေးပြီမဲ့လို့အကောရိနာဇိနေကောတာဒေါသထွက်တဲ့လူကိုမိမိကဒေါသမထွက်ဘဲနဲ့အနိုင်ယူတယ်လို့ပြောတာဟာစကလုံးမှာအဲ့လိုဆိုပြီးမဲ့လို့ဒေါသကိုမေတ္တာနဲ့အနိုင်ယူတယ်လို့ဆိုဒီမှာအနိုင်ကျင့်တာမဟုတ်ဘူး။ तू ကဒေါသဆိုတာအပူမေတ္တာကအေးအေး။အနိုင်ယူတယ်ဆိုတာကိုဖြစ်ရှင်းတဲ့နည်းလမ်းပဲဒီလိုမှတ်ရအောင်။နော်ဒေါသကိုမေတ္တာနဲ့ဖြစ်ရှင်းလိုက်တယ်။အဲ့တော့ဖြစ်ရှင်းဒီတစ်ခုနိုင်တယ်ဆိုတာပြီးသွားတာကိုပြောတာ။ကိစ္စတစ်ခုကပြီးသွားတယ်။ဒေါသထွက်နေတဲ့လူကိုမေတ္တာနဲ့အနိုင်ယူတယ်ဆိုမေတ္တာနဲ့ဖြည့်ရှင်းတယ်မေတ္တာနဲ့ဖြည့်ရှင်းမှငြိမ်းအေးတယ်မေတ္တာနဲ့မဖြည့်ရှင်းမဲနဲ့မင်းတော်သားငါတော်သားဒေါသချင်းရှင်းပြိုင်မဲ့ဆိုရင်ဘယ်တော့မှမအေးဘူးအပူပူနဲ့ပြန်တိုက်တာဖြစ်နေဒီလိုဆိုလို့ရပါတော့နော်အတ္တရုံသာရုဏာစီနေဆိုတဲ့ဒီနည်းစနစ်ကလည်းပဲမကောင်းတဲ့လူကိုကိုယ်ကကောင်းပြီးအနိုင်ယူတယ်ဆိုတာဖြည့်ရှင်းတာကိုပြောတာမကောင်းတဲ့လူကိုကောင်းအောင်ဖြစ်အောင်လုပ်လိုက်တာအဲ့တော့မကောင်းတဲ့လူတယောက်တည်းလူကောင်းဖြစ်သွားတယ်ပြဿနာအေးသွားတယ်မကောင်းတဲ့လူကဘယ်တော့မှမကောင်းဘူးဆိုရင်ပြဿနာတက်နေမှာပဲလေအဲ့တော့မကောင်းတာကိုကောင်းတဲ့နည်းအသုံးချလိုက်တဲ့အခါသူ့ဟာလူကောင်းဖြစ်သွားလူကောင်းဖြစ်ရင်ပြဿနာပြတ်သွားပြီလေသူ့လူကောင်းဖြစ်ရင်နောက်ထပ်ပြဿနာဖြစ်เสียမှာရှိဘူးတော့အဲ့ဒီနည်းစနစ်ကမှမှန်တယ်စိနေကတရိယံဒါနေနာနမျောတတ်တဲ့ပုဂ္ဂိုလ်ကိုကပေးကမ်းလိုက်တယ်ဆိုအတူယူအားကြပြီးတော့သူကလည်းမနှမျောတော့ဘူးနော်ပေးကမ်းလိုက်တဲ့အတွက်ကြောင့်နမျောတာကိုဖြည့်ရှင်းတဲ့နေ့ကတော့ပေးကမ်းခြင်းပဲအဲ့တော့သူရဲ့နမျောတဲ့စိတ်တွန့်တိုတဲ့စိတ်တည်းကပျောက်သွားပြီးတော့သူကရဲ့ရောတဲ့ပုဂ္ဂိုလ်ဖြစ်သွားတိုးတက်သွားတာဒီစနစ်ကတိုးတက်သွားတာအနိုင်ယူတယ်ဆိုတော့ဟိုလူရှုံးသွားတယ်လို့ဒီလိုတွက်နေကြမယ်မတွက်ရဘူးအဲ့လိုသူမရှုံးဘူးဘယ်သူမှမရှုံးဘူးပြဿနာပြေသွားတာကိုပြောတယ်နော်ဒေါသကိုမေတ္တာနဲ့ဖြည့်ရှင်လို့ရှင်ပြဿနာပြေသွားတယ်မကောင်းတဲ့လူကိုကောင်းအောင်လုပ်ပေးလိုက်လို့ရှင်ပြဿနာပြေသွားတယ်နှမျောတဲ့လူကိုပေးကမ်းစွန့်ကြဲပေးလိုက်ရင်ပြဿနာပြေသွားတယ်ဒီလိုဆိုလို့လိန်ပြောတတ်တဲ့လူကိုအမှန်တရားပြောလိုက်လို့ရှင်အဲ့ဒီလိုလည်းဘယ်တော့မှမလိန်တော့ဘဲနဲ့မှန်တဲ့ပုဂ္ဂိုလ်ဖြစ်သွားတော့မှန်တာကိုပြောရတဲ့ပုဂ္ဂိုလ်ဖြစ်သွားတော့ပြဿနာပြေသွားတယ်အဲ့ဒါကိုဖြည့်ရှင်းသည်လို့ဒီလိုမှတ်ထားဖို့ပေါ့နော်အဲ့တော့စကားအသုံးကိုကြည့်မယ်ဆိုရင်တော့ဒေါသကိုမေတ္တာနဲ့အနိုင်ယူတယ်ဆိုဟိုလူကရှုံးသွားတယ်လို့ဖြစ်တယ်အဲ့ဒါလို့ရှုံးတာမဟုတ်ဘူးပြဿနာပြီးသွားတာကိုဆိုလိုတယ်ပေါ့နော်အဲ့ဒီအတိတ်ပဲမှာပို့ပြီးတော့ပြဿနာဖြစ်တာငြိမ်းအေးသွားတယ်လို့ဒီလိုဆိုတယ်အဲ့ဒါကြောင့်မို့အချင်းချင်းဆက်ဆံရေးတွေမှာတကယ်ချင်းနှစ်ယောက်အချင်းချင်းဆက်ဆံတာပဲဖြစ်ဖြစ်အဖွဲ့အစည်းကုမ္ပဏီဝန်ထမ်းအုပ်စုမိသားစုတိုင်းပြည်အုပ်ချုပ်တဲ့လူနဲ့ပြည်သူပြည်သားဘယ်ဆက်ဆံရေးပဲဖြစ်ဖြစ်အခုလိုဆက်ဆံရေးနဲ့ဆက်ဆံသွားမယ်ဆိုလို့ရှိရင်လူချင်းချင်းကြားထဲမှာပြဿနာဆိုတာမဖြစ်တော့ထာဝရငြိမ်းချမ်းနဲ့ပြဿနာကင်းစင်တဲ့လူအတိုင်းဝိုင်းတစ်ခုဖြစ်သွားမှာအဲ့ဒီနီးနဲ့မဟုတ်ဘဲနဲ့ဆက်ဆံလို့ရှိရင်ပြဿနာဘယ်တော့မှငြိမ်းမှာမဟုတ်ဘူးမဆုံးနိုင်တဲ့ပြဿနာချမ်းမှာဖြည့်ရှင်းလို့မပြီးနိုင်တဲ့ဆက်လန်းကြီးထဲမှာရောက်ပြီးတန်တရားရှိသွားမှာပဲအဲ့ဒါကြောင့်ဒီဇာလန်းကိုအကျဲချဲ့ပြီးတော့မိမိတို့ဘဝမှာငါတို့ဆက်ဆံရမှာဒီပုံစံဆက်ဆံရမှာငါတို့အချင်းချင်းဒေါသထွက်နေတဲ့လူကိုငြိမ်းအေးအောင်လုပ်ပေးရမယ်။နော်။မကောင်းတဲ့အချင်းမကောင်းတဲ့ပုဂ္ဂိုလ်ချင်းကောင်းဆက်ဆံရမယ်။နှမျောရတဲ့ပုဂ္ဂိုလ်ပေးကမ်းစွန့်ကြဲပြီးဆက်ဆံရမယ်။လိန်ပြောရတဲ့ပုဂ္ဂိုလ်မှတရားပြောပြီးတော့ဆက်ဆံရမယ်ဆိုရင်ပြဿနာလုံးဝငြိမ်းသွားနိုင်တယ်ဆိုတာကိုယဗုဒ္ဓဖျားဖြစ်သူရောက်တော်မူတဲ့အခါမှာလည်းပဲဓမ္မပရဒေသနာမှာ
ဒီဆက်ဆံရေးဤကိုဟောကြားဆုံးမခဲ့တာဖြစ်တယ်။ဒါကြောင့်တရားချစ်ခင်သူတော်စင်ပရိသတ်ပေါင်းတို့အပြန်အလှန်ဆက်ဆံရေးဆိုတာအားလုံးနဲ့သက်ဆိုင်တဲ့သင်္ကန်းစာယူရမယ်ထေသနာဖြစ်လို့မြတ်စွာဘုရားရဲ့ဆုံးမကိုပြီးပြီးတော့ယဉ်တဲ့နှလုံးထဲမှာမှတ်သားထားပြီးဒီနိလန်းအတိုင်းမိမိတို့ရဲ့ဘဝမှာကြုံတွေ့တဲ့ပုံကိုယ်တိုင်ကိုအခုလို့ဆက်ဆံသွားကြမယ်ဆိုလို့ရှိရင်ပြဿနာငြိမ်းအေးပြီးတော့သာဝရငြိမ်းချမ်းရေးကိုရရှိကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီယုံကြည်ပြီးတော့ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှေ့ချက်ချာအရှင်ဖေယားဖေယားတပည့်တော်တို့သည်ဓမ္မအတိညာဏ်ရှားရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဏ်ရှားရှိစေရန်ရှိတန်ကြလျက်ဓမ္မသဖြင့်ရှင်ကျင်းပါပြုလို့ကြ၍အမတ္တဒါနဓမ္မဒါနတရားလှူတော်ကိုဝေလူကြပါကုန်၏တရားတော်မြတ်ကိုယုသေးလေးမြတ်စွာနာယူမှတ်သားကြပါကုန်၏ယနေ့ယခုအထုပ်ပြုလို့ရသောဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေသတည်းဤကောင်းမှု၏အဖို့ဘာကကိုအမိအဖအဖိုးအဖွာဆရာသမားမှစား၍ကဘာသူကဘာသာလူနဲ့မြမသတ္တဝါများတို့အားအမြအမြာဝေင့ပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားချမ်းသာချသည်ဖြစ်ကြပါစေကုန်သတည်း